နေ့ကျွန်တော်ထမင်းပေါင်းလှုပ်စားဖို့လိုအပ်တာတွေဝယ်ဖို့အတွက်ကျွန်တော် Richmond မြို့ကရောက်ခံဆိုတဲ့စူပါမားကတ်ကိုရောက်နေတာဒီနေရာရောက်လာရင်စိတ်ထဲမှာစင်ကာပူကိုရောက်သွားသလိုပဲတော်တော်များများဝယ်ထားတာရှိတယ် KFC ပဲလိုလို့လာဝယ်တာပြီးတော့ထမင်းပေါင်းလှုပ်ဖို့အတွက်လိုအပ်တဲ့အသားတွေလာဝယ်တာစူပါမားကတ်မှာ Food Court အကြီးရှိတယ်ပြီးတော့အေရှားအစားအသောက်တွေလည်းအဆုံရှိတယ်ဒီမှာပေါက်စီတွေလည်းရှိတယ်စားလို့ကောင်းမဲ့ပုံပဲဒါကတော့ပုံစားထမင်းရောင်းတဲ့နေရာပေါ့ဒါမျိုးဆိုင်ကို၄-၅ဆိုင်လောက်ရှိရဲ့ဒီ food court ထဲမှာဟင်းနေရာအကုန်လုံးစားကျင်စရာတွေကြီးပဲကျွန်တော်ကဝယ်ပြီဆိုရင်တော့ပုံစားတော့စားလို့မရှိဘူးဟင်းတွေပဲဝယ်သွားတာဟင်းမချက်ချင်တဲ့နေဆိုရင်ဒါမျိုးဟင်းနှစ်ခွက်သုံးခွက်လောက်ဝယ်ပြီးတော့လှည့်ပတ်ပြီးစားတာပေါ့နော်သူကဘူးတွေနဲ့ဈေးတွက်တာပေါ့ကိုကဘူးကြီးနဲ့ဟင်းတစ်မျိုးထည့်တယ်ဆိုရင်တစ်ဘူးကို15ဒေါ်လာပေါ့နော်ဒါကလေးဘူးအလက်ဆိုရင်တော့10ဒေါ်လာပေါ့ဘူးသေးဆိုရင်တော့8ဒေါ်လာလောက်ရှိတာပေါ့ဒါဈေးနှုန်းသိချင်တဲ့သူတွေအတွက်ကျွန်တော်ဈေးနှုန်းကိုရိုက်လာတာပါဒီမှာပုံစားစားရင်ပေါ့နော်ဟင်း3မျိုးနဲ့ထမင်းဆိုရင် $10.99 ဟင်း2မျိုးနဲ့ထမင်းဆိုရင် $9.99 ပြီးတော့ဟင်း1မျိုးတည်းနဲ့ထမင်းနဲ့ဆိုရင် $7.99 ပေးရပါတယ်ဒီမှာဟင်းတွေကတော့အသားပါလို့တသက်လို့မို့လို့ဆိုပြီးတော့ဈေးကတိတ်ပြီးတော့ခွဲတာမျိုးတိတ်မရှိဆီဖူးတွေဆိုရင်တော့နည်းနည်းလေးဈေးပိုကြီးတာပေါ့ပုံမှန်အဖြစ်ကြက်ဝက်အမဲတို့ဆိုရင်တော့ဒါပုံမှန်ဟင်းတွေနဲ့ဈေးကတန်းတူလောက်ပဲစင်ကာပူကနေစာရင်တော့ဈေးကြီးတာပေါ့နော်ဒါပေမဲ့သူပေးတဲ့ပိုရှင်ကလည်းတော်တော်လေးများတယ်စင်ကာပူကပိုရှင်နှစ်ခုစာလောက်ရှိတယ်ထမင်းပေါင်းနဲ့တွဲစားဖို့အသားခင်တွေကိုကျွန်တော်ပြင်းလို့ကျွန်တော် ready made ပဲလာဝယ်လိုက်တော့တယ်ကျွန်တော်အခုချာရှူးဝယ်မယ်ပြီးတော့ဝက်အခေါက်ကျွတ်ကျွတ်လေးကြော်ထားတာဝယ်မယ်ကျွန်တော်အရင်တော့ဒီဝက်သားအခေါက်ကိုကျွတ်ကျွတ်လေးကြော်တာဗီဒီယိုတင်မှုတယ်ဒီတစ်ခေါက်တော့ကြော်ရမှာပြင်းလို့ဒီလိုကြော်ပြီးသားပဲလာဝယ်လိုက်တယ်ဒါက food court ကြီးပေါ့ဆိုင်တွေမရှိဘူးဆိုရင်တော့အနည်းဆုံးဆိုင်20လောက်ရှိတယ်အကုန်လုံးကအေရှားအစားအသောက်တွေကြီးပဲအထူးသဖြင့်တရုတ်အစားအသောက်တွေပေါ့နော်ဒါထမင်းပေါင်းနဲ့ကိုထည့်ဖို့အတွက်ကျွန်တော်ပြင်ဆင်ထားတဲ့အသီးရွက်တွေပါကိုကြိုက်တဲ့အသီးရွက်ကိုထည့်လို့ရပါတယ်ဒါကတော့တန်ဘူးနဲ့လာတဲ့မိုးပါတန်ဘူးနဲ့လာတဲ့အတင်စားငုံမှုတွေပါဒါကတော့ baby corn ပါဒီမှာက baby corn လက်လက်ဆက်ဆက်ဝယ်ရတာခက်တယ်ပြီးတော့ဝယ်လို့ရရင်လည်းဈေးတော်တော်ကြီးတယ်အဲကြောင့်မလို့ဒီလိုတန်ဘူးနဲ့ပဲစားနေတာဒါကတော့ပို့ပြီးတော့ချိုအောင်လို့ပေါ့နော်ကျွန်တော်ချက်ပြုတ်ရေတဘူးထည့်အောင်မယ်ပဲပြကြိုက်လို့ပဲပြလည်းထည့်အောင်မယ်ဒါကတော့ဒီမှာဝယ်လို့ရတဲ့ညီမဘီကဒေါ်မြရင်ဝယ်ဟုကြောင်းလို့ပုံစံမျိုးဝယ်ဟုကြောင်းပါကြော်လိုက်ပြီဆိုရင်ညီမဘီကဝယ်ဟုကြောင်းနဲ့တော်တော်လေးနှီးဆက်ပါတယ်ဒီလိုတစ်ထုပ်မှ $5 လောက်ပဲပေးရတယ်ဒါကတော့အချင်းလှုပ်ဖို့အတွက်ကြက်သွန်ပြူနဲ့မြုပ်သီးစိမ်းကိုပပလီထားတာပါပြီးရင်ပဲငံပြားကြီးအကျဲထည့်ပြီးတော့မွေလိုက်ပြီဆိုရင်ဒါထမင်းပေါင်းနဲ့အရန်လိုက်ဖက်တဲ့အချင်းရပါပြီအရင်ဆုံးကျွန်တော်ဝယ်ဟုကြောင်းနဲ့ကြော်လိုက်မယ်ပြီးရင်ကြံတဲ့စီနဲ့ကျွန်တော်အသီးရွက်တွေကြော်မယ်ဒါဒီရွက်ကြော်ဖို့အတွက်ကြက်သွန်ကြီးနှုတ်နှုတ်ဆင်းထားတာပါကြက်သွန်ပြူတွေကိုစီတက်ပြီးတော့ခုနပြင်ဆင်ထားတဲ့အသီးရွက်တွေအကုန်ရောကြော်လိုက်ပါမယ်ကြားသာအတွက်ကျွန်တော် QC ထည့်ပါမယ်ပို့ပြီးတော့မွေးသွားအောင်လို့ကျွန်တော် black pepper နည်းနည်းထည့်ပါမယ်ပြီးရင်အရသာပို့ပြီးတော့လေးလေးလေးဖြစ်သွားအောင်ကျွန်တော် chicken broth ကြက်ပြုတ်ရည်တပူထည့်လိုက်ပါတယ်တကယ်လို့ကြက်ပြုတ်ရည်မရှိဘူးဆိုရင်လည်း chicken powder အသားမုန့်ထည့်လို့ရပါတယ်အနစ်ပြစ်ပြစ်လေးဖြစ်သွားအောင်လို့ကျွန်တော်ပြောင်းမှုမုန့် corn starch ကိုတစ်စွန်းလောက်ရည်နဲ့ဖြော်ပြီးတော့ထည့်ကြော်ပါမယ်ဒါဆိုရင်ထမင်းမောင်းထဲမှာထည့်စားတဲ့ကော်ရီလိုမျိုးဖြစ်သွားပြီဒါဆိုရင်စားလို့ရပါပြီအသားတွေကချက်ပြီးသားဆိုင်ရဝယ်ထားလို့ဘာမှလုပ်စရာမလိုတော့ထမင်းခူးပြီးတော့စားလို့ရပါတယ်